မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ February 23ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်ကိုတော့ည9:15မိနစ်ကနေ9:00ခွဲထိ line to 22 meter 73.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ချင်းကာကွယ်ရေးတပ်ဖွဲ့ CNO CNDF UCR ထိပ်ပိုင်းအရာရှိတယောက်ကိုမှားယင်းစွာပြစ်တက်ခဲ့မှုအပေါ်တောင်းပန်ကြောင်း NUG အစိုးရကာကွယ်ရေးဝန်ကြီးဌာနလက်အောက်ခံတမူးခရိုင်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖကထုတ်ပြန်ပါတယ်။ကြောက်ဖြူမြို့နယ်ကရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်ဖွဲ့တွေအကြားတိုက်ပွဲမှာစစ်ကောင်စီတပ်ဘက်ကအကြအစုံနဲ့ထိခိုက်ဒဏ်ရာရရှိမှုများပြားနေပါတယ်။သတင်းလွှာတွေတဲမှာတော့ကချင်ပြည်စင်ပေါ်မြို့သိမ်းတိုက်ပွဲအခြေအနေတွေဘယ်လိုရှိနေပါသလဲ။ရခိုင်မှာဖုန်ကြီးကျောင်းကိုဖျက်ဆီးခဲ့တဲ့စစ်ကောင်စီစစ်ကြောင်းရဲ့ကံကြမ္မာကဘယ်လိုရှိနေသလဲ။စစ်မှုမထမ်းမနေရဥပဒေကြောင့်အိမ်နီးချင်းနိုင်ငံတွေကိုဘယ်လိုမျိုးရိုက်ခတ်မှုရှိလာနိုင်သလဲဆိုတာနဲ့ပင်တရာကလွတ်တော်ကိုယ်စားလှယ်ကဘလို့အကြောင်းတွေကြောင့်လွတ်တော်ကိုယ်စားလှယ်အဖြစ်ကနေနှုတ်ထွက်လိုက်တာလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါ။စကိုင်းတိုင်းခံပတ်မြို့ကနန်ဆန်ပြကျေးရွာစစ်စေးရိတ်ကိတ်မှချင်းကာကွယ်ရေးတပ်ဖွဲ့ CNO CNDF UCR ထိပ်ပိုင်းအရာရှိတူကိုမာယွန်းစွာပြစ်တက်ခဲမှုအပေါ်တောင်းပန်ကြောင်း NUG အစိုးရကာကွယ်ရေးဝန်ကြီးဌာနလက်အောက်ခံတမူးခရိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဖကထုတ်ပြန်ပါတယ်။တမူးခရိုင်ခံပတ်မြို့ကနန်ဆန်ပြကျေးရွာစစ်စေးရိတ်ကိတ်မှစနဝိုင်လ31ရက်နေ့ကတမူးမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကရင်တစည်းကိုနားလည်မှုလွဲမှားမှုတွေကြောင့်လုံခြုံရေးဆောင်ရွက်သူရဲဘော်တအူက CNO CNDF UCR ကတရင်ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးတာဝန်ခံစလိုင်းပေါ်ပွိုင်းကိုပစ်တက်ခဲ့လို့ဦးခေါင်းထိမှန်တေဆုံးသွားခဲ့တာပါ။အဲ့ဒီဖြစ်စဉ်ဟာပါသာရေးလူမျိုးရေးနိုင်ငံရေးကြောင့်မဟုတ်ပဲနှစ်ဖက်နားလည်မှုလွဲမှားခြင်းသာဖြစ်တယ်လို့တမူးခရိုင်ပကဖကဖေဖော်ဝါရီလ6ရက်နေ့ရက်စွဲနဲ့ထုတ်ပြန်ပါတယ်ကြောက်ဖြူမြို့နယ်မှာရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တို့အကြားဒီကနေ့မနက်ပိုင်းအထိတိုက်ပွဲတွေမှာတော့စစ်ကောင်စီတပ်ဘက်ကအကြအစုံနဲ့ထိခိုက်ဒဏ်ရာရရှိမှုများပြားနေတယ်လို့ဒေသအတွင်းသတင်းအရင်းမြစ်တွေကပြောပါတယ်။မနေ့ကတိုက်ပွဲမှာစစ်ကောင်စီတပ်ကသေဆုံးသူနဲ့ဒဏ်ရာရတဲ့သူအယောက်50ဝန်းကျင်ရှိနိုင်ပြီးစစ်ကား3စင်းနဲ့တရင်ဘက်ကိုပြန်သေးယူလာရတယ်လို့မျက်မြင်ဒေသခံတွေကပြောပေမဲ့တီးခြားအတီးပြူချက်တော့ရယူနိုင်ခြင်းမရှိသေးပါဘူး။ပိုးမျိုးတလူမြောက်ရေးတပ်မတော် PNLA နဲ့စစ်ကောင်စီပူပေါင်းတပ်တို့ရဲ့မနေ့ကတိုက်ပွဲမှာစစ်ကောင်စီပူပေါင်းတပ်ဖက်က10ဦးထက်မနည်းသေဆုံးခဲ့တယ်လို့လက်နက်ခဲယားနဲ့ကားတစီသိမ်းဆည်းရမိခဲ့တယ်လို့ PNLA ပိုးမျိုးတလူမြောက်ရေးတပ်မတော်ကဒီကနေ့တင်းထုတ်ပြန်ပါတယ်။ရှမ်းပြည်တောင်ပိုင်းစီဆိုင်မြို့နယ်မြောက်ပိုင်းတနေရာမှာဒေသလုံးချုပ်ရင်းကင်းလဲနေတဲ့ပိုးမျိုးတလူမြောက်ရေးတပ်မတော် PNLA ကိုစစ်ကောင်စီနဲ့ B2C PNO ပူပေါင်းတပ်ဖက်ကစနိုက်ပါဒရုန်းလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်တိုက်ခိုက်မှုတွေကြောင်းပြန်လည်ခုခံရာကနေတိုက်ပွဲဖြစ်ပွားခဲ့တယ်လို့ဆိုပါတယ်ကချင်စကိုင်းနယ်စပ်အင်းတို့မြို့နယ်တဲကမီးလောင်ပျက်စီးသွားတဲ့မော်လူမျိုးမဇေတိဆောက်ပြီးစီးနိုင်ဖို့အချိန်9လလောက်ကြာမြင့်နိုင်ပြီး NUG အစိုးရကလည်းကြက်သိန်း200မှတည်ထားတယ်လို့မော်လူအုပ်ချုပ်ရေးအဖွဲ့ကပြောပါရယ်ပြီးခဲ့တဲ့ဇန်နဝါရီလမှာပေါ်ဆမီးကြောင်းဆိုင်ခန်းပေါင်း100ကျော်အထိမီးလောင်ပျက်စီးသွားတဲ့မော်လူမျိုးဇေကိုပြန်လည်တည်ဆောက်နိုင်ဖို့အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့ဒေသခံဇေသူဇေသားတွေသက်ဆိုင်ရာအဖွဲ့တွေကပူးပေါင်းဆောင်ရွက်နေတာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းတော်တွေကိုတင်ဆက်ပြီးသွားမှာပါမြစ်နားမြို့နယ်စင်ပေါ်မြို့ကိုကချင်လွတ်လပ်ရေးတပ်မတော် KIA ကသိမ်းပိုက်ထိန်းချုပ်ထားပြီးမြို့နာကစစ်ကောင်စီရဲ့ခမရ141တပ်စခန်းကိုဝန်းရံထားကထိုးစစ်ဆင်တိုက်ခိုက်နေစေဖြစ်တယ်လို့ဒေသခံတွေကပြောပါရယ်အခြေအနေအပြည့်စုံကိုတော့ကချင်သတင်းဌာနကအမိုးဝသတင်းပေးပို့ထားပါရယ်စင်ပေါ်မြို့ကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေကစနေနေ့ကလေးကနေစတင်ဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်လက်ရှိမှာတော့ KIA ဘက်ကမြို့ရဲဝင်ရောက်ထိန်းချုပ်နိုင်ပြီဖြစ်ပေမဲ့မြို့နယ်3မိုင်အကွာလောက်ကစစ်တပ်စခန်းကိုလက်ရှိအချိန်ထိတိုက်ခိုက်နေစေအခြေအနေဖြစ်တယ်လို့ဆိုပါတယ်စ
င်ဘူမျိုးဉာဏ်ကပီဒီအက်ဖ်ကစင်ဘူမျိုးကိုတော့ KIA KPDF တွေတိမ့်ပိုက်ထင်ချုပ်ထားပြီးဖြစ်ပေမဲ့စစ်တပ်ကတော့မတိမ့်ပိုက်နိုင်သေးဘူးအစပိုင်းတော့စင်ဘူမျိုးရဲစခန်းမှာရဲနဲ့စစ်သားတွေရောပင်းနေနေတာအခုတော့အလုံးစစ်တပ်ထဲပေါင်သွားပြီမြို့ထဲမှာ KIA တွေနေရာယူထင်ချုပ်ထားပြီးအခုစစ်တပ်က KIA PDF တွေအလုံးဝိုင်းထားပြီးတိုက်ခိုက်နေတယ်ဒီနေ့ဒီ KIA ဘက်ကတိုက်ခိုက်နေတဲ့စင်ဘူမျိုးနာကစစ်ကောင်စီတပ်ခမရ141တပ်စခန်းဟာ20ခန်းတပ်ဆွဲထားတဲ့စစ်တပ်ရဲ့အခိုင်အမာတပ်စခန်းတစ်ခုဖြစ်ပြီးတော့စစ်ကောင်စီအတွက်အရေးပါတဲ့တပ်စခန်းကြီးဖြစ်တယ်လို့ဒေတာခန်တွေကပြောပါဗျ။ဒီစစ်တပ်ကအနည်း20လောက်တပ်ဆွဲထားတဲ့စစ်တပ်ဖြစ်တဲ့စစ်အင်အားနေရာခန့်ရှိတဲ့ရခိုင်ရီစစ်လက်နက်ပစ္စည်းတွေအပြည့်အစုံထားတဲ့စစ်တပ်ဖြစ်တဲ့တပ်စခန်းထဲမှာလည်းတရိတ်ဆန်တွေမွေးထားပြီးရခိုင်ပြည်နယ်အခိုင်အမာရှိနေတဲ့စစ်တပ်ဖြစ်တဲ့လူချားနေကုန်းဆုံးတဲ့ငါအရှင်တပ်ပြဲတဖက်မှာစစ်ကောင်စီတပ်ဘက်ကတိုက်ပွဲစတင်ခဲ့တဲ့နေ့ကနေနှစ်ရက်ဆက်တိုက်စင်ဘုံမြို့ကိုလေကြောင်းအသုံးပြုပြီးဘုံကျဲတိုက်ခိုက်မှုတွေလုပ်ခဲ့လို့နေအိမ်ပျက်စီးတာတွေရှိတယ်လို့လက်နက်ကြီးပစ်ခတ်မှုကြောင့်လည်းအမျိုးသမီးတယောက်တေဆုံးခဲ့ရပါသေးတယ်လက်ရှိမှာတော့စင်ဘုံမြို့ဒေသခံပြည်သူတွေဟာနီးစက်ရတောတွေထဲထွက်ပြေးတိမ်းရှောင်နေရတယ်လို့အေယာဝတီမြေကြောင်းတစ်လျှောက်ကဘေးလို့ရနေရာတွေမှာလည်းတိမ်းရှောင်နေကြပြီးတော့မြို့ထဲမှာအိမ်ဆောင်တွေလောက်တာကြံနေခဲ့တယ်လို့သိရပါတယ်ခင်ဗျာ။ရခိုင်မှာတော့ဘူးသီးတောင်အင်းဖောက်ရွာစရက်ကိုမိရှုပြီးဖုန်တော်ကြီးကျောင်းကိုဖျက်ဆီးခဲ့တဲ့စစ်ကောင်စီစစ်ကြောင်းကိုအေအေဘက်ကဝင်တိုက်လို့လေးယောက်တေဆုံးတယ်လို့ဆိုပါတယ်။နရင်ဂျရာအေးမြက်ခိုင်ကသတင်းပေးပို့ထားပါတယ်။ရခိုင်ပြည်ဘူးသီးတောင်မြို့နယ်အင်းဖောက်ကြီးရွာကိုဖေဖော်ဝါရီလ17ရက်နေ့မနက်ပိုင်းမှာဝင်ရောက်လာတဲ့စစ်ကြောင်းတစ်ခုဟာစီရဲကိုမိရှိုးပြီးတော့ဖုံတော်ကြီးအကြောင်းကိုဖျက်ဆီးသွားတယ်လို့သိရပါတယ်။အဲဒီစစ်ကြောင်းကိုရခိုင်တပ်တော် AA ကဝင်တိုက်ခိုက်တာကြောင့်စစ်သား၄ယောက်တင်ဆောင်ပြီးတော့ဒဏ်ရာရရှိသူအများအပြားရှိခဲ့ပြီးတက်ဆုတ်သွားတယ်လို့ဒေသခံတယောက်ကပြောဆိုပါတယ်။သူကဇိုရိုလာရခနောက်ကျောကပိုင်းဝန်ဆောင်ရှိုးအနှုတ်ပိုင်းဝန်ဆောင်ဖဲလို့ရဆိုလို့မစီလိုက်လို့ပြီလို့နောက်ချင်းနာရီလောက်မှတော့ကဖက်ခဲ့တယ်။တပ်ဘူးဖက်ခဲ့တယ်ရဆိုလို့ဆုံးခါတယ်ခဏလေးလောက်မှတက်ကိုလူတီပြီလာရခရသလိုဝန်လို့နေတာယူပြီးကအဖာဇရိုက်ကိုမှုတဲ့ပဲဒီမှာဆိုင်ကခဏစီပါလာတယ်ဒီစကြောင်းဒီကြောင်းနိုင်ပဒတိကိုလေခွေပခါလေခွေတီတိုက်ပွဲမဖြစ်ပွားခင်မှာရခိုင်တပ်တော် AA ကရွာကနေနောက်ဆုတ်ပေးခဲ့ပြီးနေ့လယ်12နာရီလောက်မှမှတေရှာပြင်ဆင်ပြီးဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်ဒီဒီကတော့ခလုံးမလောက်ပါရလေစုကရောင်းလန်ဂရောင်းအင်နာဒီမှာအလုံးမှိုက်ထောင်ပါတယ်အခေရှားစက်ပြူဟာလောင်းအောင်ခင်ပါသာခရုံးသာဆုံးဆုံးသာဆုံးလေးဆိုကြပြီးရောင်းဒီဝမ်မလာအောင်ခင်ပါအဲ့ဒီရောနာမှာခလာရ263ခလာရ233ခလာရ234ရှိပြီးတော့အဲ့ဒီတရင်တွေဟာဘူးတိတော်မျိုးပြူဟာလက်အောက်ခံတရင်တွေဖြစ်တယ်လို့သိရပါတယ်အဲ့ဒီနှစ်တရက်ထဲမှာပဲဘူးတိတော်မျိုးနဲ့ကြောက်စိတ်ကျေးရွာအုပ်စုအတွင်း၅တဲ့မွတ်စလင်ကျေးရွာကစစ်ကောင်စီရဲ့ဒရုန်းနဲ့ပစ်ခတ်တာကြောင့်မွတ်စလင်ကျေးရွာသား၂ယောက်သေဆုံးပြီးတော့9ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဘူးတိတော်ဒေသခံတယောက်ကလည်းပြောပါရယ်တိုက်ပွဲဖြစ်ပွားမှုတွေကြောင့်မျိုးပေါ်ကလူတွေဟာနေတွေကိုထွက်ပြေးတိမ်းရှောင်နေကြရတယ်လို့စစ်တပ်တရင်တွေနဲ့နေကတဲ့ကျေးရွာအနီးအနားတွေကလူတွေဟာလည်းတခြားနေရာတွေကိုရွှေ့ပြောင်းတိမ်းရှောင်နေကြရတာဖြစ်ပါရယ်စစ်မှုထမ်းဥပဒေပြဋ္ဌာန်းချက်ကြောင့်စစ်မှုမထမ်းလို့တဲ့လူငယ်တွေဟာထိုင်းနိုင်ငံအပါအဝင်ပြည်ပနိုင်ငံတွေစီကိုရရနီလန်းနဲ့တရားမဝင်နေဆက်ဖြတ်ကျော်ထွက်ခွာမှုဆူဆူဝါးမြင့်တက်လာနိုင်တယ်လို့ရွှေပြောင်းအလုတ်သမားရေးကူညီပေးနေသူတွေကသုံးသပ်ကြပါတယ်။အခြေအနေတွေကိုတော့တလွင်တိုင်းသတင်းဌာနကအေမီဆန်ကစုစည်းထားပါတယ်။နိုင်ငံအနှံ့နေရာတိုင်းနီးပါးစစ်ရှုံးမှုတွေနဲ့အတူတပ်အင်အားပြုံးတိမှုကြီးကျယ်ရင်ဆိုင်နေရတဲ့စစ်ကောင်စီဟာနိုင်ငံသားတိုင်းစစ်မှုထမ်းရမယ့်ပြည်သူစစ်မှုထမ်းဥပဒေကိုဖေဖော်ဝါရီလ10ရက်နေ့ရက်စွဲနဲ့စတင်အာဏာတည်စေရမယ်လို့ကြေညာလိုက်ပါတယ်။စစ်မှုထမ်းဥပဒေအမျိုးသားဟာအသက်18နှစ်ကနေ45နှစ်ထိအမျိုးသမီးဟာအသက်18နှစ်ကနေအသက်35နှစ်ထိမဖြစ်မနေအနည်းဆုံး2နှစ်ကနေ5နှစ်ထိစစ်မှုထမ်းရမယ့်အခြေအနေနဲ့ကြုံနေရတာပါ။ထိုင်းနိုင်ငံခြေဆိုင်လူမားခွင့်ရေးဖောင်ဒေးရှင်းရဲ့ပြောခွင့်ရသူဥအောင်ကျော်ကလူငယ်တွေများစုဟာစစ်ကောင်စီရဲ့စစ်သားဖြစ်နိုင်ငံတာဝန်ထမ်းဆောင်ဖို့ဆိုတာလုံးလုံးစိတ်မရှိတဲ့အတွက်ကြောင့်ရရနီးနှက်နဲ့ပြည်ပနိုင်ငံတကူထွက်ခွာလာနိုင်တယ်လို့သုံးသပ်ပါတယ်။ကိုယ်ပေါ်ရဲ့လူမျိုးလူမျိုးကြောင့်တရှိမှလည်းတာဝန်မထမ်းဆောင်ဘူးသူတို့ဘာနဲ့ရှိတဲ့ထောင်ချတာလည်းမခံကျင်တဲ့အတွက်ကြောင့်တုံအားပေးလိုက်လို့ဖြစ်မှာပြည်ပနိုင်ငံဒီတဲ့ပုံမှာထွက်ခွာအလိမ့်မယ်လို့ကျွန်တော်သုံးသပ်မိပါတယ်ခင်ဗျ။စစ်မှုထမ်းဥပဒေပြဋ္ဌာန်းချက်ကြောင့်ပြည်ပနိုင်ငံတွေရှိတရားမဝင်သွားရောက်လုလုကင်နေတဲ့MOU စနစ်လည်းရစိုင်းသွားမဲ့သဘောရှိနေပြီးလူငယ်တွေကိုပြည်ပနိုင်ငံတွေရှိပုံမှုထွက်ခွာဖို့တွန်းအားပေးလိုက်သလိုဖြစ်သွားနိုင်တယ်လို့ဦးအောင်ကျော်ကသုံးသပ်ပြောကြားပါတယ်။ထိုင်းနိုင်ငံတွေကိုရွှေပြောင်းလူမှားဖြစ်သွားရောက်လုလုကင်ပူးတဲ့လူငယ်တို့ကလည်း
စစ်ကောင်စီရဲ့စစ်မှုရန်ဥပဒေကြောင့်လူငယ်တွေအများစုဟာထိုင်းမလေးရှားပါဝင်ပြည်ပနိုင်ငံတွေစီကိုအစုလိုက်ပြုံလိုက်ထွက်သွားမှာဖြစ်ပြီးစစ်ကောင်စီထံဘယ်လူငယ်တူတူရောက်ကမှစစ်မှုရန်မှာမဟုတ်ဘူးလို့လည်းတန်လျင်တိုင်းကိုပြောပါတယ်မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းတဲ့2022ခုနှစ်ကစလို့ထိုင်းပါဝင်ပြည်ပနိုင်ငံတွေရှိလူငယ်အများစုရဲ့ပြည်ပထွက်ခွာမှုနှုန်းဟာပုံမမြဲပြန်လာနေခဲ့ပြီးပြည်တွင်းမှာလုံခြုံရေးကြက်တဲမှုကုန်စည်လုံးညီမမှုလူငယ်တွေပေါ်ဖမ်းဆီးနှိပ်စက်တပ်ဖြတ်မှုစတဲ့စစ်ကောင်စီရဲ့လူခွင့်ရေးချိုးဖောက်မှုနိုင်ငံရေးစီးပွားရေးမတည်ငြိမ်မှုတွေကြောင့်လူငယ်အများစုကပြည်ပနိုင်ငံတွေစီကိုပုံမထွက်ခွာသွားရတာဖြစ်ပါတယ်။အလုံမားဖွဲ့စည်းတွေရဲ့အဆိုအရအာဏာသိမ်းကာလတွင်းအလုံခြုံခက်ခဲပြဿနာတွေကြောင့်ရွှေပြောင်းလုံသားတိမ့်နေချီပြည်ပနိုင်ငံတွေမှာတွားရောက်အလုံလုံခြုံနေကြရပြီးအဲ့ဒီထဲမှာထိုင်းမလေးရှားစင်ကာပူနဲ့ဂျပန်နဲ့ကိုရီးယားနိုင်ငံတွေကိုအများဆုံးထွက်ခွာနေကြတာလို့ဆိုထားပါတယ်။ရွှေပြောင်းသွားလာနေထိုင်ခြင်းဆိုင်ရာနိုင်ငံတကာအဖွဲ့အစည်း IOM ထုတ်ပြန်ကြေညာမြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီးနောက်စီးပွားရေးထွေထွေကြက်ကြဲတွေနဲ့တူပြန်ဖက်မယ်။စီးပွားရေးထွေထွေအကြက်တဲတွေနဲ့တူလက်နက်ကင်ပြိပခတွေကြောင့်တနားလင်းပြည်ပထွက်ခွာသူ4000ဝန်းကျင်ထိရှိလာတယ်လို့ပြီးခဲ့တဲ့2022ခုနှစ်နှစ်ခုပိုင်းမှာအစီရင်ခံစာတွေရထုတ်ပြန်ထားပါတယ်။ပင်တရာမြို့နယ်အနံ့ရလွှတ်တော်ကိုယ်စားလှယ်လည်းဖြစ်တနုပြည်သူလွမြောက်ရေးတပ်ဦး DPLF ရဲ့ဥက္ကဋ္ဌလည်းဖြစ်သူဦးထွန်းထွန်းနိုင်ကလက်နက်ကင်တော်လှန်ရေးသမားအဖြစ်ရှောက်လန်းနေလို့အနံ့ရလွှတ်တော်ကိုယ်စားလှယ်ရာထူးကနေနှုတ်ထွက်တယ်လို့ကြေညာလိုက်ပါတယ်ဒီအကြောင်းသတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ထားပါတယ်ရှင်ရှမ်းပြည်နယ်တောင်ပိုင်းတနုကိုပိုင်အုပ်ချုပ်ခွင့်ရဒေသပင်တရာမြို့နယ်တောင်ရွှေပထိုးရမှာနေထိုင်တဲ့ဦးထွန်းထွန်းနိုင်ကအနိုင်ရလွတ်တော်ကုစလေရာတုကနေနှုတ်ထွက်လိုက်ပြီလို့ဖေဖော်ဝါရီ5ရက်နေ့ကသူ့ရဲ့လူမှုကွန်ရက်စာမျက်နှာ Facebook မှာဖော်ပြထားပါတယ်။အဲဒီလိုနှုတ်ထွက်ဖို့အဲကိုရင်းနေတဲ့လောက်ပေါ်ကိဖေဒင်းနေတိုင်ပင်ဖြစ်တာတွေရှိတယ်ဟိုအကြံတောင်းတာတွေရှိတယ်။ဒါပေမဲ့တကယ်တမ်းအခုလိုမျိုးနှုတ်ထွက်ဒါကိုကြီးညာတဲ့နေရာမှာတော့တယောက်ထဲနေနေပဲဆုံးဖြတ်ချက်ချပြီးလုပ်လိုက်တာကကြာပြီကျွန်တော်တရားနှုတ်ထွက်ဖို့ကျွန်တော်ပြောနေတာရောဗောမြေပြင်မှာပြောနေတာရောစက်စီနေတာရောတော့ကြာပြီဗျဦးထွန်းထွန်းနိုင်ဟာ2020ရွေးကောက်ပွဲမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD ပါတီကပင်တရားမြို့နယ်ကိုစားပြုရှမ်းပြည်နယ်လွတ်တော်နေရာနေရာမှာအနိုင်ရခဲ့ပေမဲ့လည်းဆရာနာသိမ်းပြီးနောက်ပိုင်းမှာတော့လက်နက်ကင်တော်လန်ရေးလမ်းစဉ်ကိုယုံကြည်သူဖြစ်ပြီးနှုတ်ထွက်ရတာလို့ဆိုပါတယ်သူဟာဆီယနာသိမ်းပြီးနောက်ပိုင်း2021ခုနှစ်မေလကတည်းကပင်တရာ PDF ကိုဖွဲ့စည်းပြီးဒုနုဒေတာအတွင်းစစ်ကောင်စီတပ်ကိုအစောဆုံးတော်လှန်ခဲ့သူဖြစ်ပါတယ်။ပင်တရာမြို့နယ်မှာပထမဆုံးနေအိမ်ချိတ်ပိတ်ခံရသူလည်းဖြစ်ပါတယ်။အဲဒီနောက်ဦးထွန်းထွန်းနိုင်ဟာ2023ခုနှစ်ဇူလိုင်လ29ရက်နေ့မှာတရားမျိုးသားလွတ်မြောက်ရေးတပ်မတော် TNL ရဲ့အကူအညီနဲ့ဒုနုပြည်သူလွတ်မြောက်ရေးတပ်ဦး DPLF ကိုဖွဲ့စည်းခဲ့ပြီးလက်ရှိမှာလည်းဥက္ကဋ္ဌတာဝန်ယူထားသူဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့လက်ရှိဆက်ဆံရေးအခြေအနေကိုမေးမြန်းရမှာလည်းဦးထွန်းထွန်းနိုင်ကအခုလိုပြောပါတယ်။တာဝန်ပေးဖို့တာဝန်တစ်ခုယူပေးဖို့လို့ဟိုကန့်လန့်တာမျိုးတော့မရှိဘူး။ဒီတိုင်းပဲအမတ်တယောက်အနေနဲ့တန်ယောင်လိုက်ဖို့တော့အများနာဆက်သွဲတာတော့ရှိတယ်ဗျ။တော်တော်များများပြည်ထောင်ကျွန်တော်ပြည်နယ်အမတ်ဆိုပေမဲ့ပြည်ထောင်ဆုလွတ်တော်မှာလည်းကျွန်တော်တက်ခဲ့တာတွေရှိရဲ။တခြားတော်တော်များအစည်းအဝေးတွေမှာပါခဲ့တာတွေရှိတယ်ဗျ။အားရတဲ့အပိန့်တွေရှိတယ်အမရတဲ့အပိန့်တွေရှိတာပေါ့နော်။အားရတာချီချီလည်းမဟုတ်ဘူးသူတို့အားမရတာချီချီလည်းမဟုတ်ပါဘူးဗျ။ဦးထွန်းထွန်းနိုင်ကနိုင်ငံရေးလောကကနေအပြီးပိုင်အားယူတာမျိုးမဟုတ်ဘဲတော်လန်ရေးအောင်မြင်ပြီးနောက်ဆရာနာရှင်ကြဆုံသွားတဲ့အချိန်မှာတော့စည်ရင်းနိုင်ငံရေးအခြေအနေစောင့်ကြည့်ပြီးဆုံးဖြတ်ချက်ပြောင်းလဲနိုင်တယ်လို့ဆိုပါတယ်။လက်တလောမှာဦးထွန်းထွန်းနိုင်က DPLF တက်ရင်နဲ့အတူရှမ်းမြောက်ဒေသက139ကုစစ်စင်ရေးမှာလဲတန်တက် TNL ကိုကန့် MNDAA ရခိုင်တက်တော် AA တို့နဲ့ပူးပေါင်းပြီးတိုက်ပွဲဆင်နွှဲနေပါတယ်။ဒနုဒေသအတွင်းမှာပျောက်ကြားစစ်စင်ရေးတွေကိုလည်းအမိတ်ပင်ညွန်ကြားနေတာဖြစ်ပါတယ်။ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။